ရှားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အကောင်အနာဝစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့မင်္ဂလာပါရှင်ဒီကနေ့မြန်မာသက်ခရစ်1382ခုဇန်မုံလဆုပ်ရှိရက်ခရစ်နှစ်2020ခုနှစ်ဒီဇင်ဘာလ9ရက်တနင်္လာနေ့ညနေခင်းသတင်းတွေကိုကျမနဲ့အင်ဂျင်မန်ကတင်ဆက်ပေးမှာပါရခိုင်ပြည်နယ်ကမွတ်စလင်ဒုက္ခသည်တွေကိုလူမနေတဲ့ကျွန်းပေါ်အဓမ္မပြောင်းရွှေ့နေတဲ့ကိစ္စဘင်္ဂလားဒေ့ရှ်အတိုက်ခံပါတီ BNP ကကန့်ကွက်လိုက်ပါတယ်ဒီလောက်ရဟာမြန်မာပြည်ကိုပြန်ပို့ရေးထိခိုက်စေသလိုနိုင်ငံတကာပြဿနာဖြစ်လာမယ်ဆိုပြီးသတိပေးကြေညာချက်ထုတ်ခဲ့ပါတယ်မြန်မာပြည်မှာကိုဗစ်ရောဂါကူးစက်ခံရသူစုစုပေါင်း300,000နီးပါးရှိလာခဲ့ပြီးနေ့စဉ်ဗိုင်းရပ်စ်ကူးစက်ခံရသူက1000ကျော်မှတက်နေသေးဖြစ်သလိုကာကွယ်ဆေးကလည်းနောက်ထပ်5လကျော်မှသာရနိုင်မှာဖြစ်တဲ့ဆိုတဲ့သတင်းတွေနဲ့အတူနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်မြန်မာပြည်ကချွတ်ပြေးလာတဲ့မွတ်စလင်ဒုက္ခသည်တွေကိုနေရရင်ပြန်မပို့ပဲလူမနေတဲ့ဘာဆန်ချားကျွန်းပေါ်အဓမ္မရွှေပြောင်းနေတဲ့အပေါ်ဘင်္ဂလားဒေ့ရှ်အတိုက်ခံပါတီ BNP ကတရားဝင်ကန့်ကွက်လိုက်ပါတယ်အတိုက်ခံခေါင်းဆောင်ခါလီဒါဇီယာဦးဆောင်တဲ့ဘင်္ဂလားဒေ့ရှ်အမျိုးသားပါတီရဲ့အမြဲတမ်းကော်မတီအစည်းအဝေးကျင်းပပြီးတဲ့နောက်မှာရှိခါစီနာအစိုးရဟာကုလသမဂ္ဂအပါအဝင်နိုင်ငံတကာကူညီထောက်ပံ့ရေးအဖွဲ့တွေရဲ့တောင်းဆိုမှုတွေကိုမျက်ကွယ်ပြုပြီးရွှေပြောင်းမှုတွေလုပ်တာဟာတေချောင်းကျန်နေတာလို့ပြောခဲ့ပါတယ်မြန်မာပြည်ကမွတ်စလင်ဒုက္ခသည်တွေဂုဏ်သိက္ခာရှိရှိဘေးကင်းစွာနေရင်းပြန်ပို့ဖို့တောင်းဆိုနေမှုတွေကိုအားနည်းအောင်လုပ်နေတာဖြစ်ပြီးမြန်မာပြည်ပိုပေးရေးထိခိုက်စေသလိုရွေးချယ်မှာဘင်္ဂလားဒေ့ရှ်ရဲ့နိုင်ငံရေးစီးပွားရေးနဲ့တဘာဝပတ်ဝန်းကျင်ကိုထိခိုက်စေမယ်လို့ကြေညာချက်ထုတ်ပြန်ပြောခဲ့ပါတယ်လက်ရှိဝါမီအဖွဲ့ချုပ်အစိုးရဟာမြန်မာပြည်ကိုဒုက္ခသည်ပြန်ပို့ရေးရိုးသားမှုနဲ့စိတ်ရင်းစေတနာမှန်မှန်မပြတ်တခဲ့သလိုနိုင်ငံတကာပြဿနာဖြစ်လာစေပြီးတိုင်းပြည်ရေရှည်အကျိုးထိခိုက်အောင်လုပ်နေတယ်လို့ထောက်ပြခဲ့ပါတယ်တရုတ်ဆေးဝါးကုမ္ပဏီ Sinovac ကဖော်ဆက်ထုတ်လုပ်ထားတဲ့ကိုဗစ်ကာကွယ်ဆေးအလုံးရေ 1.2 သန်းဟာမနေ့ကညမှာပဲအင်ဒိုနီးရှားနိုင်ငံကိုရောက်လာခဲ့ပါပြီနောက်ထပ်ဆေးအလုံးရေ 1.8 သန်းလည်းဇန်နဝါရီလဆန်းမှာရောက်လာဖို့ရှိပြီးဒီလိုအနေနဲ့ကာကွယ်ဆေးဖြန့်ဖြူးထုံးနိုင်ရေးမှာအာဏာပိုင်တွေညွှန်ကြားတာကိုတိတိကျကျလိုက်နာကြဖို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကပြောခဲ့ပါတယ်။အရေးပေါ်သုံးစွဲခွင့်ကိုအင်ဒိုနီးရှား FDA ကခွင့်ပြုချက်အတိုင်းလှုံ့ဆော်သွားမှာဖြစ်ပြီးဆီနိုဘက်ကာကွယ်ဆေးနောက်ဆုံးဆင့်စမ်းသပ်မှုတွေမှာပါဝင်ခဲ့တာဖြစ်ပါတယ်။ Saya ingin menyampaikan satu kabar baik. Satu kabar baik.ပြီးခဲ့တဲ့ဩဂုတ်လတုန်းကဗန်တောင်းမြို့မှာစမ်းသပ်ခဲ့တဲ့ Sinovac ကာကွယ်ဆေးဟာအခုအလုံးရေ 1.2 သန်းရောက်လာပြီဆိုတဲ့သတင်းကောင်းကိုပါကျင်ပါတယ်။လူတိုင်းအတွက်ကာကွယ်ဆေးကိုတစ်ချိန်တည်းမှာအကုန်ထိုးနှံပေးဖို့ဆိုတာမဖြစ်နိုင်သေးပေမဲ့ကာကွယ်ဆေးဖြန့်ဖြူးထိုးနှံဖို့ပြင်ဆင်နေတဲ့တာဝန်ရှိသူတွေရဲ့ကြေညာချက်တွေအတိုင်းအားလုံးလိုက်နာရပါမယ်လို့သမရဝီဒိုဒိုကပြောခဲ့ပါတယ်။ Pfizer BioNTech COVID ကာကွယ်ဆေးကိုဗြိတိသျှဆေးဝါးအာဏာပိုင်အဖွဲ့ကသုံးစွဲခွင့်ပြုလိုက်ပြီးတဲ့နောက်မှာတော့မနေ့ကလန်ဒန်တောင်ပိုင်းဆေးရုံကိုကိုဗစ်ကာကွယ်ဆေးတွေပထမဆုံးရောက်လာခဲ့ပါတယ်။မနေ့ဖြန်ကဆက်လို့ကိုဗစ်ကာကွယ်ဆေးအလုံးရေ 8,000 ကိုစတင်ထိုးနှံမှာဖြစ်ပြီးဒီကာကွယ်ဆေးဟာအနှုတ် 80 ဒီဂရီစင်တီဂရိတ်ရေခဲမအောင်လွန်တရာအေးခဲနေအောင်တူလောင်ထားရတာမို့ကာကွယ်ဆေးဖြန့်ဖြူးရေးမှာစိန်ခေါ်မှုတွေရှိနေပါတယ်။ဒါပေမဲ့ဒီကာကွယ်ဆေးဟာပုံမှန်ရေခဲတစ်တာရဲ့ပူချိန်ဖြစ်တဲ့ 2.8 ဒီဂရီစင်တီဂရိတ်ကြားမှာရန်နေငယ်အထားဖြန်တာမှုဖြန့်ဖြူးပြီးထိုးနှံပေးဖို့တော့တော်ကလေးစင်ပြေတဲ့သဘောရှိပါတယ်။ခဲနေအောင်တူလောင်ထားရတဲ့ကာကွယ်ဆေးကိုနိုင်ရင်နေငယ်ကြအောင်အပူချိန်ကျဖို့အချိန်ပေးရပြီးမှထိုးနှံရမှာဖြစ်ပါတယ်။ This is just so exciting. It's a momentous occasion. The NHS ကာကွယ်ဆေးလက်ထဲရောက်လာတာတိတ်ကိုစိတ်လှုပ်ရှားဖို့ကောင်းတဲ့အခိုက်အတန့်ပါပဲ။သမိုင်းမှာကာကွယ်ဆေးထိုးနှံမှုအကြီးမားဆုံးစီစဉ်ကိုလည်းNHS ကပြင်ဆင်နေပါပြီ။အခုဒီကာကွယ်ဆေးကအတော်ကိုအေးခဲနေလို့လက်ထဲတောင်ကင်ထားလို့မရပါဘူး။အခုတော့အသက်80ကျော်လူကြီးတွေပြုစုစောင့်ရှောက်နေတဲ့သူနာပြုနယ်ကျန်းမာရေးဝန်ထမ်းတွေစေတနာဝန်ထမ်းတွေကိုအရေးဆုံးထိုးပေးမှာပါလို့ဗြိတိသျှဆေးဝါးဆိုင်ရာအကြီးအကဲကဆိုပါတယ်ရှင်။အီတလီနိုင်ငံအလဲပိုင်းမှာမိုးတီးထန်ခဲ့လို့မနေ့တုန်းကရေတွေကြီးပြီးမိသားစု60ကျော်ကိုအရေးပေါ်ကယ်တင်ခဲ့ရပါတယ်။မိုးကြီးပြီးနှင်းတွေတဲတဲမဲမဲကျခဲ့လို့အီတလီတလွားမြေတွေပြိုကျခဲ့သလိုရေခဲတွေပြိုကျမဲ့အန်ဒီယယ်ကိုလည်းသတိပေးနေရပါတယ်။အီမီလီယာရိုမက်ဂနာဒေတာကမိုဒီနာအရက်မှာပါနာရိုမြေရေမြင့်တက်လာခဲ့လို့မိသားစုဝင်တွေကိုမိသက်သမားတွေကကယ်ထုတ်ခဲ့ရတာဖြစ်ပါတယ်။အီတလီနိုင်ငံနေရာတချို့မှာလမ်းမတွေရေလွှမ်းပြီးမြေပြိုတာနဲ့နှင်းတွေကျလို့ဒေတာခံပြည်သူတွေလမ်းပေါ်မထွက်ကြဖို့ကိုလည်းသတိပေးနေရပါတယ်။
မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်ခံရသူစုစုပေါင်း3,000ကျော်ရှိလာခဲ့ပြီးမနေ့ကတရက်အတွင်းကူးစက်ခံရသူ1,000ကျော်ရှိဦးတိုးလာခဲ့ပါတယ်။ဒါဟာဒီဇင်ဘာလပထမ6ရက်အတွင်းဗိုင်းရပ်စ်ကူးစက်ခံရသူ9,200ကျော်လာခဲ့ပါတယ်။ဒါဟာနေ့စဉ်ပြည်မြလူထောင်တရာကျော်ပုံမှန်ကူးစက်ခံရရာဖြစ်ပြီးသေဆုံးသူကပြည်မြ20ကျော်ရှိနေစေဖြစ်ပါတယ်။ ကိုဗစ်ကာကွယ်ဆေးကိုမြန်မာနိုင်ငံရဲ့လူဦးရေ10,000ကျော်အတွက်လာမယ့်အေဘီကနေဇွန်လအတွင်းမှစတင်ထိုးပေးနိုင်မှုအတွက်ကျန်းမာရေးဝန်ကြီးဌာနကပြင်ဆင်နေပြီးတနင်္ဂနွေလုံးလူဦးရေအားလုံးအတွက်ကိုတော့2022ခုနှစ်ဇွန်လကုန်မှသာပြည်သက်ထိုးပေးနိုင်မှာဖြစ်ပါတယ်။ကိုဗစ်ကာကွယ်ဆေးဟာလူတအုပ်ကို2လုံးထိုးရမှာဖြစ်ပြီးပထမဆေးထိုးပြီး3ပတ်ကြာမှနောက်တစ်လုံးထိုးရမှာဖြစ်ပါတယ်ရှ
နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်အခုဆက်လက်ပြီးနောက်ထပ်စိတ်ဝင်စားဖို့ရာဗီဒီယိုသတင်းလှော်ရင်းနဲ့အတူဆက်သွယ်မေးမြန်းချက်တွေကိုဆက်လက်အစီရင်ခံပေးကြပါရှင်ထိုင်းနိုင်ငံမှာဒီမိုကရေစီရဲ့လိုလားတဲ့ထိုင်းကျောင်းသားတွေဥဆောင်ပြီးဖွဲ့စည်းပုံပြင်ဖို့ဝင်ကြီးချုပ်ပရာရုချန်အောင်ချာဆင်းပေးဖို့နဲ့ရွေးကောက်ပွဲအတွက်ကျင်းပပေးဖ
ရှိထိုင်းပြည်မဟာဝိဇ္ဇာလောင်ကောင်းဟာနေရွာဆန်သွားတဲ့သူခမီးတော်ဘီရင်ဘူမီဘောရဲ့မွေးနေ့အခမ်းအနားကိုတက်ရောက်ခဲ့ပါတယ်။ဒီအကြောင်းသတင်းလွှာကိုကိုယုံမိုးထက်ကအခုလိုစူးစီးတင်ပြပေးထားပါတယ်။ဘုံခဲ၄နှစ်ကျော်ကနေရွာဆန်သွားပြီဖြစ်တဲ့ထိုင်းပြည်ဟောင်းဘူမီဘောအတူရာကျက်ရဲ့မွေးနေ့ဖြစ်တဲ့ဖခင်များနေ့ကိုပြီးခဲ့တဲ့စနေနေ့ကဘန်ကောက်မြို့မှာကျင်းပခဲ့ပြီးလက်ရှိဘီရင်မာဝုစီယာလောင်ကုန်းနဲ့မိဖုရားသုတိတာတို့တက်ရောက်ခဲ့ကြပါတယ်ထိုင်းဘီရင်နန်းတော်ခြေမှာအဝါရောင်အင်ကြီးတွေဝတ်ဆင်ထားတဲ့တော်ဝင်မိသားစုထောက်ခံသူထောင်ထဲခြေပြီးဘီရင်နဲ့မိဖုရားကိုကြိုဆိုနှုတ်ဆက်ဥရှကြော့ခဲ့ပါတယ်ဒါထိုင်းကျောင်းသားတွေဥဆောင်တဲ့ဒီမိုကရေစီရေးပြုပြင်ပြောင်းလဲမှုတောင်းဆိုနေတဲ့လှုပ်ရှားမှုတွေမြင့်တက်လာနေချိန်မှာထိုင်းဘီရင်မိသားစုလူမြင်ကွင်းခြေနောက်တစ်ခေါက်ထပ်ပေါ်လာတာဖြစ်ပါတယ်နေရွာဆန်သွားတဲ့လက်ရှိဘီရင်ရဲ့ဖခင်ဘီရင်ဘူမီဘောဟာထိုင်းထီးနှံကိုအနှစ်80ကြာစိုးစံခဲ့တာဖြစ်ပြီးထိုင်းပြည်သူတွေရဲ့ချစ်ခင်လေးစားမျက်နှာမှုကိုအပြည့်အဝရခဲ့သူဘီရင်တပါးဖြစ်ပါတယ်စစ်တမ်းမရောနိုင်ပတီจุดเทียนมหามงคล2016ခုနှစ်မှာဘီရင်ဘူမီဘောနေရွာဆန်ပြီးနောက်တားပြည်သူမဟာဝစ္စယလောင်ကုန်းကထီးနှံကိုဆက်ခံခဲ့ခြင်းကစလို့ထိုင်းဘီရင်စနစ်ပေါ်ဝေဖန်မှုတွေစတင်မြင့်တက်လာခဲ့ပါတယ်ထိုင်းတော်ဝင်မိသားစုဟာကြောက်ကမန်းလိလိပိုင်ဆိုင်မှုတွေကိုရယူထားပြီးတကူအာနာထွားနေတဲ့ပေါ်တာဝန်ခံမှုချိစေဖို့၊ပွင့်လေးမြင်သာမှုချိစေဖို့အတွက်ထိုင်းကျောင်းသားလှုပ်ရှားမှုကစတင်တောင်းဆိုလာပြီးပြုပြင်ပြောင်းလဲမှုတွေလုပ်ရမယ်လို့ဆိုနေကြပါတယ်။ထိုင်းဘီရင်မဟာဝစ္စယလောင်ကုန်းဟာထောင်ထဲရှိတဲ့ထောက်ခံသူတွေကြားအနည်းဆုံး2ကြိမ်လောက်လူမြင်ကွင်းချိထွက်လာပြပြီးထိုင်းတော်ဝင်မိသားစုပေါ်စိန်ခေါ်လာနေမှုတွေကိုတုံ့ပြန်တဲ့အနေနဲ့ဘီရင်စနစ်ဟာထိုင်းလူ့ဖွဲ့စည်းရဲ့ပင်မကျော်ရိုးဖြစ်တဲ့ဆိုတာကိုအချက်ပြနေတာဖြစ်ပါရယ်ခင်ဗျာကျွန်တော်ဝင်မိုးထပ်ပါမြန်မာပြည်ကနေထွက်ပြေးသွားတဲ့မွတ်စလင်ဒုက္ခသည်တွေကိုနေရာရင်းပြန်ပို့ရမယ်အရေးကိုမလုပ်ဘဲလက်ရှိဘင်္ဂလားဒေ့ရှ်အစိုးရဟာလူမနေတဲ့ကျွန်းတစ်ခုပေါ်ဒုက္ခသည်တသိန်းကိုစတင်ပြောင်းရွှေ့မှုတွေအထမလှုပ်ဆောင်ခဲ့ပါတယ်ကော့ဇာစခန်းထဲမှာရှိတဲ့လက်ရှိဒုက္ခသည်ပေါင်းတသန်းစွန်းစွန်းရှိနေပြီးအများစုကမိုင်30လောက်ဝေးတဲ့ပင်လယ်တွေကကျွန်းတစ်ခုပေါ်မပြောင်းချင်ပဲမြန်မာပြည်ပဲပြန်မယ်လို့ပြောနေကြပါတယ်။ဒီအကြောင်းသတင်းဆောင်ပါကိုမက်ရွှေကြီးကအခုလိုတင်ဆက်ပေးထားပါတယ်ရှင်။လူ့အခွင့်အရေးအဖွဲ့တွေကရက်ဆိုင်မှုအတန်တန်တားနေတဲ့ကြားကဘင်္ဂလားဒေ့ရှ်အစိုးရကမွတ်စလင်ဒုက္ခသည်1500ကျော်ကိုပထမဆုံးအတုပ်အနေနဲ့လူမနေတဲ့ကျွန်းတစ်ခုပေါ်ပို့ခဲ့ပါတယ်။ကော့ဆာကဒုက္ခသည်စခန်းနဲ့ကျန်နေတဲ့သူတွေကပါစံကြားကျုံးပေါ်သူတို့တွေကိုရွှေ့တဲ့ကိစ္စအတော်ကလေးစိုးရင်တော့ကရောက်နေကြတာပါကျွန်တော်တို့မြန်မာပြည်မှာမတရားလှုပ်ခံရလို့ဒီကိုရောက်လာတာပါပါစံချာကျုံးကိုမသွားကြဘူးတနတ်နဲ့ကျွန်တော်တို့ရင်ဘတ်ကိုပြည့်ရင်တောင်မသွားဘူးဗျာသွားကျင်တဲ့လူသွားပါဒီကျုံးကိုပို့မဲ့အစားကျွန်တော်တို့ကိုမြန်မာပြည်ပြန်ပို့တာကမှလက်ခံလို့ရပါတယ်ဗျာလူမနေတဲ့ရာသီဥတုဆိုးရွားပြီးအနေအများလာတဲ့ကျုံးတစ်ခုပေါ်မပြောင်းရင်
ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကတိုက်ရင်လည်းအသေးခံလိုက်ကြမယ်ဆိုပြီးဒုက္ခသည်တွေအများစုကခံစားနေကြပါတယ်။ပြီးခဲ့တဲ့အပတ်တောက်ကြနေတုန်းကစစ်တကောင်စိတ်ကန်းကနေရေတပ်သင်းမော့တွေနဲ့3နာရီလောက်ခုံမောင်းသွားတဲ့ကျွန်းပေါ်ဒုက္ခသည် 1642 ဦးကိုပို့ဆောင်ခဲ့ပါတယ်။ဘာဆန်ချားဆိုတဲ့ဒီကျွန်းဟာဘင်္ဂလားဒေ့ရှ်ကုန်းပြင်နဲ့22မိုင်လောက်ဝေးပြီးပြီးခဲ့တဲ့အနှစ်20လောက်ကမှပင်လယ်ထဲကနေကျွန်းဖြစ်ပေါ်လာတာဖြစ်ပြီးဘယ်လူမှတခါဝူးမှချေမချဘူးသေးတဲ့အရက်ဖြစ်ပါတယ်။ဒီကျွန်းပေါ်မှာဘင်္ဂလားဒေ့ရှ်ရေတပ်ကဒေါ်လာ112တန်သုံးပြီးအိမ်တွေဆေးရုံနဲ့ဘလီကျောင်းတွေစောက်ထားပြီးရေမကြီးအောင်ကောက်ွယ်ပေးထားတယ်ဆိုပေမဲ့မော်ရီနိုင်ဒီကျွန်းဟာရေမြုပ်နေတာဖြစ်ပါတယ်။ဘာဆန်ချားကိုကျွန်တော်တို့ကအတ္တမပို့မှာကိုပဲစိုးရိမ်နေရတာပါအဲ့ဒီသွားမဲ့စားတေးတာကောင်းပါလေဒီတွေကနေပေါ်လာတဲ့ဂျုံပေါ်ကျွန်တော်တို့ကဘာသွားလို့ရမှာလဲဘယ်လိုလုပ်နေရမှာလဲမုန်တိုင်းကြရင်ဘယ်ပြေးရမှာလဲဒီဂျုံပေါ်ဒုက္ခသည်တွေနဲ့အတူရောက်သွားတဲ့သတင်းတော်တယောက်ကတော့ဂျုံပေါ်အရောက်မှာဒုက္ခသည်တွေကိုကိုဗစ်ပိုးရှိမရှိစစ်ဆေးတာလုပ်တာနေလဲစားအတွက်စက်သားချုပ်နဲ့ခမင်းကျွေးတယ်လို့ဆိုပါတယ်ဒီကျုံးပေါ်မှာဒုက္ခတဲ့တသိန်းအတွက်အဆောက်အုံတွေစောက်ထားတာဖြစ်ပြီးမြန်မာနိုင်ငံကထွက်ပြေးလာတဲ့မွတ်စလင်ဒုက္ခတဲ့တွေကိုကော့ဘ်စားကလက်ရှိစခန်းနဲ့လူဦးရေကြက်ညက်နေတာမို့အခုလိုရွှေ့တာလို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကအကြောင်းပြနေတာဖြစ်ပါတယ်မြန်မာပြည်ကထွက်ပြေးလာသူတွေကိုသူတို့ရဲ့ဆန္ဒမပါဘဲဘယ်နေရာဝန်းမှမရွှေ့သင့်ဘူးလို့ကုလသမဂ္ဂကသဘောထားထုတ်ပြန်ထားပါတယ်ဒီဒုက္ခသည်တွေဟာ2019ခုနှစ်ဩဂုတ်လနောက်ပိုင်းတုန်းကမြန်မာစစ်တပ်ရဲ့နယ်မြေရှင်းလင်းမှုတွေစတင်ချိန်မှာထွက်ပြေးသွားကြတဲ့သူတွေဖြစ်ပြီးနေရရင်ပြန်လာဖို့မြန်မာဘင်္ဂလားဒေ့ရှ်ကသဘောတူစာချုပ်တွေချုပ်ထားပေမဲ့ဘင်္ဂလားဒေ့ရှ်ဘက်ကအကောင့်ထဲပေါ်ဖို့ပြက်ကွက်နေတာဖြစ်ပါတယ်ရှင်။ကျွန်မရွှေဤပါ။မန္တလေးခရိုင်တွင်ကိုဗစ်ရောဂါပိုးတွေ့သူတွေများလာတာကြောင့်ဒီဇင်ဘာ5ရက်ကနေ18ရက်အထိသတင်းနမကြာနေအိမ်တွင်နေထိုင်ကြဖို့တိုင်းဆိုရကအမိန့်ထုတ်ပြန်ခဲ့ပါတယ်။မြို့တွင်းအဝင်ထွက်တွေကိုလည်းတင်းတင်းကြပ်ကြပ်စီးစင်နေပြီးရွှေကျက်ရစစ်စေးဂိတ်မှာမြို့နယ်ဆရာဝန်ကြီးလက်မှတ်ပါတဲ့စေစာအလုပ်တွေမိခဲ့သလိုခွင့်ပြုထားတဲ့လုပ်ငန်းတွေကဝန်ထမ်းတွေတွာလာလို့မရတဲ့ကိစ္စတွေလည်းဖြစ်ပေါ်နေပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အမရပူရမြို့နယ်အုပ်ချုပ်ရေးမှူးဦးဖေသက်ထွန်းကိုဆက်သွယ်မေးမြန်းထားပါတယ်ရှင်။ရွှေကျက်ရစစ်စေးဂိတ်မှာမြို့နယ်ဆရာဝန်ကြီးလက်မှတ်ပါတဲ့စေစာအတူတွေရှာဖွေဖမ်းဆီးမိခဲ့တယ်လို့သိရပါတယ်။ဒီကိစ္စဘာတွေဆက်လုပ်ထားပါသလဲရှင်။အကြမ်းမြင့်တော့အဲဒီကျွန်တော်တို့မနက်ကရွှေကျက်နှာပေါက်ကိမှာကျွန်တော်တို့ဖွဲ့တွေကဝန်ထမ်းဌာနဆိုင်ဝန်ထမ်းတွေနဲ့ရဲနဲ့ဟိုကနေစစ်တယ်စစ်တော့အဲ့ဒီဟိုကဒီမုံရွာထွက်လာတဲ့ကားတစ်စီးကလက်မှတ်3000အတု3000ပါလာတာပေါ့နော်အတုလူယူဆအောင်ပါလာတာပါလာတော့ကျွန်တော်ကနေဒီဟာကိုဆိုင်ဝန်ကြီးကိုအတူပြုခိုင်းဆိုင်ဝန်ကြီးကအတုလူပြောတယ်ပြောတော့ကျွန်တော်ရေစကားမခေါ်ပြီးသူ့ကိုစစ်တယ်မေးတယ်မေးတော့ဒီဆောင်ဝင်ကြီးလည်းအဲ့ဒါကိုပြောပြီးသူကလည်းတနေကုန်ဆက်တည်ယူနေတာဆိုတော့အခုမှပြီးတော့သူကအခုရဲခန်းတော့အမှုတော်ဖွင့်ပြီးပြောတယ်မန္တလေးခရိုင်တွင်ခွင့်ပြုထားတဲ့လုပ်ငန်းအမျိုးအစားတွေပါတဲ့ဝန်ထမ်းတွေကိုမြို့နယ်တိုင်းကဝင်ခွင့်မပေးတဲ့ကိစ္စရှုပ်ထွေးမှုတွေဖြစ်နေတယ်လို့ဆိုပါတယ်ဘာကြောင့်ဒီလိုဖြစ်တာပါလဲမြို့နယ်တက်ကပိုင်းကြပါလေဗျသူအောက်ခြေမှာနည်းနည်းလေးယူဆနည်းနည်းလေးလွဲတာပေါ့နော်ဟောသူကလည်းဟိုဟာဖြစ်လို့အောက်ဖွဲ့ဒီအခုဒီနေ့တော့လိုက်ပြောတယ်ကျွန်တော်စီကတော့ကျွန်တော်စီကဆိုလို့ရှိရင်ကျွန်တော်ကခုမိတာလုပ်ငန်းဆိုရင်ဝန်ထမ်းကပိုင်းကျွန်တော်လုပ်ဆောင်တာမလုပ်ဘူးမဘန်းဆိုရင်ဘလုံးငန်းကပ်ပိုင်းကျွန်တော်စီကတိုင်းမပြီးတော့ဘူးကဘန်းဆိုရင်ဘန်းကပ်ပိုင်းတော့အဲ့လိုမျိုးစီရံဆီကပ်ပိုင်းတော့ကျွန်တော်ကတော့ကျောက်စီကတော့လွတ်ပေးနေပါတချို့အောက်ခြေမှာနည်းနည်းလေးဟွာပြီးတော့ဟိုနားလည်းမှုလဲတာကွာဒါပေမဲ့ဟိုတချို့ကကျတော့လေဒီကတ်တွေယူပြီးတော့ရှောက်သွားဟိုရှောက်သွားနေရတယ်ရှိတယ်အဲကျွန်တော်အဲ့ဒီကျွန်တော်ကတခြားမှာလေကျောက်စီလာတဲ့ပုံလေးဝန်ထမ်းတွေခင်ဗျားတို့ကောကုမ္ပဏီကနေဒီကတ်လာယူလဲဆိုရင်ဒီကတ်ကိုကျွန်တော်တို့ကအလုပ်သွားအလုပ်ပြန်တဲ့အလုပ်ကစားတော့ခွင့်ပြုထားတာဒီကတ်ကိုဝန်ထမ်းကိုအပိုင်ပေးထားရင်ဒီဝန်ထမ်းကဒီကက်နဲ့ညပဲလျှောက်သွားတာမျိုးတောက်ဆာတာဆိုတာဝန်ယူရမယ်ဘယ်လိုကျွန်တော်ပြောထားတယ်အခုကပြည်သူတွေကြားရဲဖြစ်နေတာကမွန်တဲ12နှစ်ရင်မကျော်ခင်ဈေးဝယ်ခွင့်ကိစ္စ12နှစ်ရင်ကျော်ရင်ပဲအပြစ်မထွက်ရဘူးဆိုတဲ့ကြောက်လန့်တာတွေစိုးရိမ်တာတွေဖြစ်နေပါတယ်ဒီကိစ္စတွေကိုဘယ်လိုဖြေရှင်းနေပါသလဲရှင်ဈေးကတော့လူစုလူဝေးဖြစ်လို့ပေါ့ရှော့ချတဲ့ပေါ့အင်တန်တွေကတော့သူတို့ဒီတော့ကဒီစိတ်ဟုံးနဲ့ပါတဲ့မျိုးတွေအရေးပေါ်လုပ်ငန်းဝယ်လို့ရအောင်ပေါ့နော်ဟိုခွင့်ပြုထားပါတယ်အဲ့တော့ဒီမျိုးတော့စီမံကနေသူတို့လိုက်ပြီးကြည့်ကြနေပါဟုတ်ဟုတ်ကျွန်တော်တို့က7နှစ်နောက်ပိုင်းမထွက်ရဘူးဆိုတာလို့မရှိဘူးဒါပေမဲ့ကျွန်တော်တို့က
มันไม่ใช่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 ม
ငယ်ငယ်အစ်သင်မျိုးလေကောင်မှာလုံခဲ့တဲ့စနစ်နှစ်ကျော်ကစံကားနေရွယ်ကျောင်းသားလေးတယောက်တနနဲ့ပြစ်ခတ်ခံခဲ့ရတဲ့ပေါ်နှစ်ပတ်လေခန္ဓာကျင်းပဖို့ကြိုးစားတဲ့လူတွေကိုရဲတွေကမနေ့ကဖမ်းဆီးခဲ့ပါတယ်။ရေရင်အားလေးရောင်ကျော်ကိုအစ်သင်မျိုးနဲ့ချထားပြီးလူတချို့ဟာနေရာနဲ့မှာစူဝေးခဲ့ကြသလို ရဲတွေရောက်မလာခင်လူစုခွဲသွားကြပါတယ်။ဂရိနိုင်ငံဟာဒီဇင်ဘာ14ရက်နေ့ထိလော်ဒေါင်းချထားပြီးလူစုလူဝေးမလုပ်ဖို့တင်းတင်းကြပ်ကြပ်တားမြစ်နေတာဖြစ်ပါတယ်။မြန်မာနိုင်ငံနဲ့နယ်စပ်ချင်းထိစပ်နေတဲ့အိန္ဒိယအရှေ့မြောက်ချမ်းမှာဝါပြည်သွေးစီးညီညွတ်ရေးတပ်နဲ့အေအေစတဲ့လက်နက်ကိုင်အဖွဲ့တွေကနေတဆင့်ခွဲထွက်ရေးအဖွဲ့တွေကိုတရုတ်နိုင်ငံကနောက်ွယ်ကနေကူညီထောက်ပံ့နေတယ်
အိန္ဒိယကိုလက်နက်ကင်ပုံကန်နေတဲ့သဘုံကောင်းဆောင်၄ဦးကိုလည်းယူနန်ပြည်နယ်ကိုမင်းမှလေ့ကျင့်သင်ကြားပေးနေပြီးအဲ့ဒီထဲကနာကလက်နက်ကင်ဖွဲ့၃ဖွဲ့ဟာပြုတ်ဆဲရရှိတွေနဲ့နေဆက်တလျှောက်ပြစ်ဆုံမှုတွေလုပ်ခဲ့တယ်လို့လွန်ပတ်သတင်းဌာနကသတင်းရက်ကွက်တွေကိုကိုးကားရေးသားခဲ့ပါတယ်ရှင်အပတ်စဉ်တနင်္လာကနေတောက်ချာနေအထိကမာယူရုပ်တံညနေခင်းသတင်းစီစဉ်တွေကိုထုတ်လွှင့်
ကိုကြည့်ရှုကြသူအားလုံးကိုကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။